เอเอเซเซรวยรวยกูกูไทยสกาปยอนี่ภาษาไทยสบายสบายสไตล์เราคุณเสพยาไม่รู้อะไรพี่มีไทยนับแต่เป็นรู้ตาเที่ยวเปล่าไหมประมาณสุยอภิมีผู้อภวาအတော်ဦးလေးဦးကြီးဒီလိုစသဖြင့်ရှိတယ်လို့ထိုင်းကတော့ထိုင်းကလည်းထိုင်းလည်းရှိပါတယ်ထိုင်းရှိတော့မှာတော့သူတို့ကနည်းနည်းလေးပို့ပြီးတော့ထူးထူးခြားခြားရှိတယ်လို့ပြောလို့ရပါတယ်သူတို့မှာအဖေအမေနောက်တစ်ခုကပမာကအဖိုးအဖွာခေါ်ရကမှာဒီအဖိုးကအဖေဘက်ကအဖိုးလားအမေဘက်ကအဖိုးလားဆိုတာပမာမှာခေါ်ရတဲ့မှာဟိုမတိတာတော့ဘူးထိုင်ရတော့အဖိုးကိုခေါ်မယ်အဖေဘက်ကအဖိုးကိုခေါ်မယ်ဆိုရင်နာမည်တစ်မျိုးဖြစ်ပါတယ်မိဘကအဖိုးကိုခေါ်မယ်ဆိုရင်လည်းနာမည်ဟိုတုံးလုံးစရတုံးတလုံးနဲ့တလုံးစီဖွဲ့ချတာတာပါအဲ့တော့ခေါ်လိုက်ပြီဆိုရင်သူကဒီလူဟာဒီအဖိုးဟာအမိဘကမိအမေလို့ထင်ရှားပါတယ်ဒီအဖိုးကလည်းအဖေအဖေလို့ထင်ရှားပါတယ်အဲ့တော့စကားပါစို့အဖေကိုထိုင်လို့ဖော့ဖော့ဒါမှမဟုတ်ဖေဖေလည်းဖော့ဖော့ပမာလို့ဖော့ဖော့လို့ခေါ်တာမရှိပါဘူးဖေဖေဆိုတာတော့တေဝံစင်ကောင်စင်လာပါတယ်လေတေဝံမှာပပမမရှိတယ်လို့ပမာမှာဖေဖေမိမိရှိပါတယ်ထိုင်မှာဖော့ဖော့ပဲမဲ့ဒီလိုမရှိပါဘူးဖော့အဖေကိုခေါ်ရင်ဖော့လို့လည်းခေါ်တယ်လို့နေပဲခေါ်ပါရဲ့အမေကိုအမေအမေကိုအမေမေမေဟာတော့အမေပါမေမေဆိုလဲမေမေဒီလိုပဲပြောပါရဲ့နောက်တစ်ခုကအဖေဘကအဖေကိုအဖေရဲ့အဖေကိုထိုင်ရခေါ်တာကအဖေရဲ့အဖေကမလို့အဖိုးကိုထိုင်ရခေါ်တာပူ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 တဲ့ဗျာအဖေရဲ့အဖေကိုရဲ့အဖိုးခေါ်ရမှာပူနောက်တစ်ခုကအဖေရဲ့အမေရဲ့အဖေကိုကိုနေခေါ်မယ်ဆိုရင်အဖိုးလို့ခေါ်တဲ့စကားလုံးကိုရှိုးရီယာကအမေရဲ့အဖေကိုတာတာလို့ခေါ်ပါလေတာတာตาမျက်လုံးဆိုတဲ့စကားလုံးနဲ့တူပါလေตาဒါတော့အမေရဲ့အဖေကိုခေါ်ပါလေပမာတော့ဒီအမေရဲ့အဖေအဖေရဲ့အဖေအားလုံးကိုအဖိုးလို့ပဲခေါ်ကြတာပါကြီးရအဖိုးလို့ပဲခေါ်လို့တစ်ပတ်စလုံးခေါ်တာပါအဲတော့ရှိုးရီယာတော့ခေါ်ရပါလေပူပူဆိုရင်ဒါဒီကလေးရဲ့အဖေရဲ့အဖေအဖိုးခေါ်တာတာပထမနဲ့ကိုကตาဆိုလို့ခေါ်လိုက်ရတယ်ခေါ်လိုက်တဲ့ဆိုရင်ဒီကလေးရဲ့အမေရဲ့အဖေကိုခေါ်တယ်လို့တာရှိရှိနေနေသူကခွဲလာတာပါနောက်တစ်ခုကအဖွားကိုအမေရဲ့အမေအဖေရဲ့အမေအားလုံးကိုပမာကအဖွားလို့ခေါ်ပါတယ်အဲ့တော့သူတို့မှအဲ့လိုတလုံးနဲ့ခွဲတုံးလာတာမဟုတ်ပါဘူးအဖေရဲ့အမေကိုပြောရင်ဖေဘကအမေကိုခေါ်မယ်ဆိုရင်သူကယာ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 ပဲလို့ခေါ်ပါလေဒါအဖေရဲ့အမေလို့ထင်ရှားပါလေကိုယ့်ရဲ့အဖွာနော်နောက်ပြီးတော့အမေရဲ့အမေကိုသူတို့ခေါ်တာကပမာလို့ကတော့အဖွာလို့ပဲခေါ်ပါလေသူတို့ခေါ်တာယာယာယာတကယ်အဖွာအမေရဲ့မေရမေနော်အဲတော့ဒါလေးပဲပြန်မှတ်မယ်ဆိုရင်အဖေဖော့အမေမေအဖိုးပူအဖေဘက်ကအဖေပူအမေမေဘက်ကအဖေတာနောက်ပြီးတော့ယာအဖေဘက်ကအမေကိုယာအမေဘက်ကအမေကိုအဖွာကိုယာ
พ่อแม่ปู่ย่าตาใหญ่พ่อแม่ปู่ย่าตาใหญ่กิโลสิบเลยนั่นคือการอุเลอตอตอนี้เดี๋ยวทายาโรที่คุณเลี้ยงควายจะทำอะไรอุเลลูกคอมเมสเวนอ่ะอารมณ์ผมไม่ตีไปในคอมเมสเวนลุงส่วนใหญ่จะกระโดดในตรงนั้นอะไรลุงลุงใครไปป้าสวยตัวจีน้าสวยตัวเล็กอาสวยอุเลเราอยู่ท่าไหนลุงป้าหน้าอาลุงป้าหน้าอาป้าเนี่ยหน้าก็รู้มีตัวมีอยู่ขอให้ตัวนี้ตัวชีพไปเลยอาก็รู้ยังจะได้ยังจะขอไปเลยกูกูอเมริกาก็มีอยู่ก็ได้ขอรับประมาณว่าเราอุ้ยเดี๋ยวเราไปไปเลยอารมณ์ไงเอเอเซเซรวยรวยกูกูไทยสกาปยอนี่ภาษาไทยสบายสบายสไตล์เรา